မင်္ဂလာပါဒီနေ့ကျွန်တော်တို့လေးရင်ပေါ်မှာအင်တာတက်မဲ့မိတ်ဆွေများအတွက်ဆောင်ရွက်ချောင်ရအချက်ကလေးတွေကိုမျှဝေပေးမှာဖြစ်ပါတယ်။လေးရင်ပေါ်မှာအင်တာတက်ရှင်တယ်ဆိုလို့ရှိရင်မိမိတက်ချင်တဲ့အချိန်တက်လို့မရပါဘူး။သူတို့သတ်မှတ်ထားတဲ့အချိန်အတိုးအတွင်းမှာတက်ရမှာဖြစ်ပါတယ်။တကယ်လို့သူတို့သတ်မှတ်ထားတဲ့အချိန်ရဲ့အပြင်ဘက်မှာတက်ချင်တော့လေးရင်မျိုးတွေကိုအကူအညီတောင်းပြီးတော့တက်နိုင်ပါတယ်။ဒီလိုအမှတ်သားလေးကအနေအောင်ဖြစ်နေတော့မအားသေးဘူးဆိုတဲ့အမှတ်သားဖြစ်ပြီးအစင်းအောင်ဖြစ်နေတော့အားတယ်ဆိုတဲ့အတိတ်ဖြစ်ပါတယ်။အင်တာတေးဝင်တာနဲ့တကားကို lock ချက်ပါတကားကိုပိတ်ုံပဲပိတ်မထားပါနဲ့ပိတ်ုံပဲပိတ်ထားတယ်ဆိုလို့ရှိရင်အပြင်ကနေအင်တာရဲ့အမှတ်သားလေးကအစင်းအောင်ဖြစ်နေပါလိမ့်မယ်အင်တာကိုအသုံးမပြုမီဘယ်ဟာဘယ်နားမှာရှိတယ်ဆိုတာကိုအရင်စစ်ကြည့်ပါဆိုလိုချင်တာက tissue အမှိုက်တောင်ဆက်ပြာ air sac bags အစချင်းတဲ့ပြင်ပေါ့နော်မလိုအပ်တဲ့အပေါက်တွေကိုသွားမဖွင့်ပါနဲ့အင်တာကိုအသုံးမပြုမီရေလာလားမလာလားအရင်ဆက်ကြည့်ရမှာဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ကိုသုံးပြီးမှရေရမလာဘူးဆိုရင်တော့ချက်စရာပေါ့နော်တတိထားမှာကရေကိုဆွေးချတဲ့အချိန်မှာအင်တာရဲ့အဖုံးတကားကိုပိတ်ထားမှာဖြစ်ပါတယ်နောက်တစ်ချက်ကရေကျလာတဲ့အတန်ကဝုန်းကလေးနဲ့အတန်ကျေပါတယ်โอเคဒါတွေကိုတိသွားပြီဆိုလို့ရှိရင်ကျွန်တော်တို့အင်တာတက်ကြရအောင်ဒါကတော့အမှိုက်တောင်ဖြစ်ပါတယ်အမှိုက်တောင်ပြီးလို့ရှိရင်အမှိုက်ဖြစ်မှာဖြစ်ပါတယ်ဒါကတော့ရေဖြစ်ပါတယ်ဒီရေကိုဒီမှာလက်နဲ့နှိပ်ချမှာဖြစ်ပါတယ် freeze လို့ရမှာဖြစ်ပါတယ်နော်ဒါတော့ no secret disposal ပေါ့နော်ဒါဆေးလိပ်တို့တွေပြစ်ခွင့်မရှိဘူးလို့ရေးထားတာဖြစ်ပါတယ်ဒီဟာကျတော့ tissue ဒီဘက်မှာကျတော့ကျွန်တော်တို့ air sac bags ပေါ့နော်လေယာဉ်မူးတဲ့လူတွေအောက်အန်ချင်နေဆိုလို့ရှိရင်ဒီ air sac bag ကနေပြီးတော့ plastic ကိုထုတ်ပြီးတော့အောက်အန်နေပါတယ်လို့နော်ဒီဟာကျတော့ sinks ဖြစ်ပါတယ်ဒီဟာမှာအင်တာတက်ပြီးရင်လည်းလက်ဆက်ဖို့မမဲ့ပါနဲ့နော်လို့နော်အခုဒီဗီဒီယိုကိုကြည့်နေတဲ့တငယ်ချင်းတွေလည်းနောက်တစ်ခါလေရန်စီဖြစ်ပြီးရင်ဒီဟာတွေကိုစစ်ကြည့်ဖို့မမဲ့ပါနဲ့နော်အခုကတော့အင်တာတက်ပြီးသွားပြီဆိုတော့သွားလိုက်ပါအောင်မယ် bye bye